အခုမှလေအခန်းရောက်လို့အခန်းမှာပစ္စည်းတွေနေရာချပြီးလို့ဒီနေ့မှပဲပြောပြနိုင်တော့တဲ့ချွန်ပူလီနဲ့ထိုင်းကိုဘန်ကောက်ထဲကိုပြောင်းလာတာလေပြဿနာတစ်ခုကြုံလာတယ်တကယ်အဲ့ဒါကိုကအရင်တော့လေကြားဘူးတယ်ဘော်ကားတွေကမြန်မာတွေကိုရဲစခန်းကိုမောင်းသွားတာတောင်မောင်းရုံးကိုမောင်းသွားတာတို့မြန်မာတွေဆိုရင်လို့ငွေညစ်တာတို့ဆိုတာကိုလေနိုင်ပေါ်မှာတော့ကြားတယ်အော်ဒါပေမဲ့ကိုခဏတော့အဲ့လိုပေါ့နော်တိတ်လည်းလိုမျိုးလည်းမသွားဘူးကိုတခါတလေမှသာသွားတာဆိုတော့လေအဲ့လိုမျိုးကြီးပေါ့နော်မဖြစ်ဘူးတကယ်တော့အဲ့ဒါဘန်ကောက်ကိုသွားတော့ချုံရီကနေကိုပစ္စည်းတွေတင်ဖို့ဆိုပြီးကားငားတာဘန်ကောက်ကိုသွားဖို့ဆိုပြီးတော့ကားငားတာကိုပစ္စည်းမှာပါတဲ့ဟာကလိုက်ကအိတ်ရဲ့ဒီပုံတပုံရတက်တော့မှတင်ထားတယ်လေအဲ့ပစ္စည်းလေးတွေပဲပါတာကိုကတော့ဒါပေမဲ့ပေါ့နော်အဲ့ပစ္စည်းလေးတွေကလည်းများလားဆိုတော့လည်းမများဘူးနည်းလားဆိုတော့လည်းမနည်းဘူးဒါပေမဲ့ကိုယ့်ရဲ့အတွေ့အကြုံပေါ့နော်ဒီဘော်ကားကိုငှားလို့ဘော်ကားမတင်ဘူးဆိုရင်ကိုကပစ္စည်းတင်တဲ့ကငှားမယ်ပေါ့ဘော်ကားငှားလို့ဒီချူပူလီကနေဘန်ကောက်ကိုဆိုရင်1000ဝန်းကျင်ပဲကုန်ပါဒါပေမဲ့အဲ့တော့ပစ္စည်းတင်တဲ့ဘော်ကားရှိရလေပစ္စည်းတင်တဲ့ဘော်ကားကိုငှားမယ်ဆိုရင်ဟွာကုန်တာ2600ဆိုပြီးတော့ location မှာပေါ်တယ်အဲ့တော့ကိုကအဲ့ဆိုရင်ရင်ဘော်ကားကိုငှားကြည့်မယ်အဲ့ဘော်ကားငှားလို့မှအဲ့ဘော်ကားဒီပစ္စည်းတွေနဲ့မရပါဘူးပစ္စည်းတင်လို့မရပါဘူးဆိုရင်တော့ပဲအဲ့ဆိုရင်ပစ္စည်းတင်တဲ့ကားကိုငှားမယ်ပေါ့2500တော့ရင်းရမယ်ပေါ့ဆိုပြီးတော့ကိုကအဲ့လိုအတွေးမျိုးနဲ့ပေါ့နော်ငှားလိုက်တာဘော်ကားကိုပထမပေါ့နော်လူစီးကားပေါ့အိမ်စီးကားလို့ပုံစံမျိုးအဲ့ဒါကိုကားရောက်ချလာတော့ကားအခုဟိုပါပေါ့နော်ကိုကလေမှန်တိုင်းပြောရင်ဘလို့အိမ်စီးကားရောက်ရမယ်မှတ်တာဒါပေမဲ့အခုရောက်လာတာကြတော့၄ပေါက်ကားနဲ့အနောက်ကဖင်ကားလို့ပေါ့နော်အမိုးပွင့်ကားတွေပေါ့နော်ခီဒီမှာပြေးဆွဲနေတဲ့လူတိုင်းစီးနေတဲ့ကားလိုမျိုးပေါ့ဟာအဲ့လိုမြင်တော့ငါကိုကဝမ်းသာသွားတာပေါ့ငါစင်သေးဖြစ်သွားပြီငါပစ္စည်းတွေနဲ့ပေါ့နော်ကာမဆက်မှာမပူသွားတော့ဘူးကန်ကောင်းလိုက်တာလို့ကိုကတွေးလိုက်တာတိလားငါကန်ကောင်းလိုက်တာလို့ဘယ်အဲ့ဒါနဲ့ပစ္စည်းတွေတင်တော့ခုဒီမှာဒီအတိုင်းမှာဒီမှာညနာအမအဲ့ဒါဒီပစ္စည်းတင်တာပစ္စည်းတွေတင်ပြီးတော့ထွက်သွားပြီးတော့သူကဝင်းထဲကနေထွက်သွားပြီးတော့တနေရာရောက်သွားတော့အဲ့ဒီရဲ့ဟိုတော့လမ်းမပေါ်ရောက်သွားတော့ကားထိုးရသွားတော့အဲလို့ဘာပေါ့နော်ဘာလို့ရက်တာလဲကိုလည်းမသိဘူးပေါ့နော်သူဖုန်းနဲ့တခုအကြောင်းရှိလို့ရက်တာနေပါပေါ့ဆိုတော့သူနောက်ကြဘာပြောရမလဲတော့ဖုန်းထဲကနေtranslate နဲ့နင်းပစ္စည်းတွေတဲ့ပါလို့တဲ့ငါပေါ့နော်ငါကားနဲ့တင်လို့မရဘူးတဲ့နင်းပစ္စည်းတင်တဲ့ကားကိုငှားရမယ်တဲ့အဲ့လိုပြောရပစ္စည်းတင်တဲ့ကားငှားရမယ်ဆိုတော့ကိုဟာတော့အစကနေသူဘာလို့မှမပြောရလဲပေါ့ကိုအဲ့လိုပေါ့နော်တွေးလိုက်တာပေါ့နော်ဘာလို့အဲ့လိုစတင်နေတာဘာလို့မပြောရလဲပေါ့ကိုအဲ့လိုပဲအဲ့နဲ့ကိုဟိုဖြစ်တော့သူပစ္စည်းတင်တဲ့ကားကိုငှားမယ်ဆိုရင်တဲ့သူ့ရဲ့ဖုန်းနဲ့ location ကိုထောက်ပြတာသူပစ္စည်းတင်တဲ့ကားဆို3500ပေါ့သူကထောက်ပြတော့ no လို့ my phone ငါဖုန်းထဲမှာပေါ့နော်သူကပြောပေါ့နော်2500ပဲကြာတယ်လို့ငါဖုန်းထဲမှာလို့ location ကပေါ့နော်အဲ့ဟိုပစ္စည်းတင်တဲ့ကားပေါ့နော်2500ပဲကြာတယ်လို့အဲ့လောက်မကြာဘူးလို့ငါနင်းကိုလို့1500ပေးမယ်လို့ကြာတာတော့900ပဲကြာတာသူ့ကိုငါတော့900ပဲကြာတာဒါပေမဲ့ကိုကနင်းကိုငါ1500ပေးမယ်ကိုကလည်းအပြောင်းလဲမလုပ်ချင်တော့လို့ပေါ့နော်သူဟိုဖြစ်မှန်းဆိုတော့ဟိုဆိုတော့မလိုက်နိုင်ဘူးတဲ့အဲ့ဒါသူက3000မှာလိုက်နိုင်မယ်တဲ့အဲ့လိုပြောတာ3000မှာပေါ့နော်နင်းကို short ပေးမယ်3000ဆိုရင်လိုက်မယ်တဲ့ပြောတော့ဟာတော့3000တော့မပေးနိုင်ဘူးလို့ငါမှမရှိဘူးလို့ပစံလို့အဲ့လိုမရှိဘူးလို့ငါတို့အဲ့လိုနင်းကိုငါ2000ပေးမယ်လို့ငါမှ2000ပဲရှိတာလို့အဲ့2000ပဲရှိတော့တာလို့နင်းကိုမပေးနိုင်ဘူးလို့3000က2000လိုက်မလားလို့ဆိုတော့မလိုက်ဘူးတဲ့3000မှလိုက်မယ်တဲ့အဲ့လိုပြောတော့မရဘူးလို့မရှိဘူးလို့ငါမှတော့ဝမ်းပြီးတော့ကိုကအဲ့ဒါနဲ့ဟိုကသူကလည်း3000မှကိုက2000မှဆိုတော့မစင်မပြေတော့ကဲအဲ့ဆိုငါဟိုကမဖြစ်တော့ဘူးလို့ဆင်းမယ်ဆိုပြီးတော့တကားကိုဖွင့်လိုက်တော့တကားကိုလောချထားတာဖွင့်မရအောင်ဆင်းမရအောင်ဟောတော့အဲ့နဲ့ကိုကဟောတော့လို့တကားဖွင့်ပေးလေလို့ပြောပါတော့ဖွင့်ပေးတော့သူကဘာပြောရမှတော့သူ့ကိုမငါဘူးဆိုရင်တဲ့သူ့ရဲ့အချိန်နစ်နာကြေးတဲ့900ပေးရမယ်ဆိုတော့အဲ့မဲ့ကိုကလေဒီလိုဖြစ်သွားဘာလို့ပေးရမှာတော့လို့ပြောရတယ်ဘာလို့ပေးရမှာတော့လို့မပေးနိုင်ဘူးလို့အဲ့ဒါ translate နဲ့ကိုကရေးချလိုက်တာမင်းတို့နေရဟိုပါဘောနော်ကားစထွက်ခနဲ့ကဒီပစ္စည်းတွေပါတာကိုသိတယ်လို့မတင်နိုင်ဘူးဆိုကားမထွက်ခင်ကပြောပါလားလို့ဆိုပြီးတော့ကိုကအဲ့လိုရေးချလိုက်တာအော်အဲ့လိုပြောတော့အဲ့လိုမပြောခင်သူကတခါဟိုဖြစ်သေးရမပေးနိုင်ဘူးလို့ပြောတော့တေးမပေးနိုင်ဘူးလားတဲ့ရတယ်တဲ့အဲ့ဆိုသူကဘောနော်police ပေါ်တော့ yes ကောင်မောင်းသွားမယ်လေဆိုတော့အမေကိုဗမာဆိုတော့သိရတာတို့ကလေ change ဟိုဖြစ်တာအဲ့နဲ့ကိုကလည်းဘယ်ရမလဲကိုမှစာပဲစာတာအကုန်ဆုံးပါတယ်
passport ပါတယ်ဒါအကုန်ပါတယ်လေအလုံးလုံးရဲ့ချင်းလည်းမိတာမဟုတ်ဘူးကွာလမ်းမပေါ်ကြီးမှာမိတာလေကိုမ passport ပါပြီးသားတုံးထူပြီးသားရက်63နေလဲကုန်ထူပြီးသားကိုမဆောက်ရစားတာအကုန်ချက်လက်ပါတယ်ကိုချင်းကိုတီးတော့လေgo လို့ပြောလိုက်တယ်သူက police တက်သွားမယ်ပေါ့နင်900မပေးဘူးဆိုရင် police ကိုသွားမယ်ပေါ့ go လို့ပြောရတယ် go ဆိုပြီးကွာအမေမကွာပြောချလိုက်တာမျက်နှာလည်းဒေါသကိုလည်းဒေါသထွက်နေမျက်နှာနဲ့ဘောတော့ဝါဖြစ်တော့လေအဲ့ဒါကြတော့ तू ကဒီညီမမဘောတော့ဒီမိန်းကလေးနဲ့မိန်းကလေးဘောသူညီမမဘောညီမမကလုံးမရတဲ့ညီမမဆိုတော့သူနည်းနည်းလေးကြိတိုက်တယ်သူသဘောပေါက်သွားလို့ညီမပေါ့သူကသူဖုံးနေတော့မျိုးကွာသွားလို့ပြောရတယ်စိတ်ခေါ်လိုက်တယ်ကိုလည်းတွေးလိုက်တယ်ငါရဲစခန်းရောက်သွားတယ်ကိစ္စမရှိဘူးလို့ငါမှားတာမဟုတ်ဘူးလို့ဒါကြတော့သူကခုနပြောလို့လေအဲ့နဲ့အဲ့လိုပြောပြီးရဲစခန်း go လို့ပြောရတယ် go လို့ပြောပြီးကွာပြောရတယ်နေကားမထွက်ခင်ကလေးကငါ့ကိုပြောလေလို့ဒီပစ္စည်းတွေပါတာမတင်နိုင်ဘူးဆိုတာကိုလို့ဘာလို့ထွက်လာတင်းတာတော့အဲ့လိုကွာအဲ့လိုကောက်ရတော့သူ့ရဲ့အမှားကိုကွာတကယ်နဲ့ထောက်ပြသလိုဖြစ်သွားတာကွာတဲ့ဒေါသလည်းထွက်နေပြီပြလိုက်တော့မှအဲ့ဒါမှသူ့ဘက်ကကိုကမခံတဲ့မိန်းကလေးမခံတဲ့သူဆိုတာကိုသူမြန်မာဒီမြန်မာမမရဘူးဆိုတာကိုသူနည်းနည်းသဘောပေါက်သွားလို့ဒီမှာမဲ900တဲ့ဘတ်ငွေ900တဲ့တောင်းတာအဲ့ဒါမှ तू ကသူ့ဘာတပင်းကိုဘာလဲမသိပြောနေတာ तू ပြောနေတယ်လားနဲ့ဘသူ့လမ်းပြောတာတော့မသိဘူးအကွာလည်းခက်တည်မြတ်တို့ဒေါသထွက်ကွာသူထိုင်းတာကွာဒေါသတော်ဖြစ်နေပြီအဲ့တော့အဲ့ဒါ तू ကဘာပြောရမလဲတော့အဲ့ခဏကြတော့ဖုံးလေးနဲ့နင်းဒီပစ္စည်းတွေနဲ့တဲ့နင်းကိုဘယ်သူမှမတင်ဘူးတဲ့နင်းဒီပစ္စည်းတွေနဲ့တဲ့နင်းကိုဘောတော့ဘယ်သူမှလမ်းမပေါ်မှာဘောတော့နင်းဒုက္ခရောက်မယ်ဘောပစ္စည်းတွေနဲ့တင်မကားမရှိဘူးဘောအဲသူ့ကိုပဲခေါ်ဘောဆိုတော့အဲ့လိုပြောတော့ကွာ3000ကွာ3000တဲ့ဟိုဟာဖြစ်မယ်တဲ့ငားမှလားတဲ့ပြောတာ तू ကမှန်ပြောရင်ညစ်ရမလားဆိုပြီးတော့ညစ်နေတာတကယ်တော့ကိုကညစ်ခံမှဟာဆိုတော့ तू ကမရတော့ तू အဲ့ဒါနဲ့သူ့ရဲ့လေသန်းနည်းနည်းလေးပြောင်းသွားပြီးတော့ရမလားတဲ့3000တဲ့မရဘူးလို့မရှိဘူးလို့2000လို့လိုက်မလားလို့ကိုကလည်းပြောရတယ်2000လို့လိုက်မလားလို့ပြောရတယ် तू ကလည်း2000တော့မလိုက်ဘူးတဲ့အဲ့ဆိုရင်တဲ့100ပဲပေးတော့တဲ့နင်လိုက်ဘက်ကိုပေးပေါ်ဆိုတော့100ပဲပေးတော့တဲ့ဆိုတော့100လည်းမပေးနိုင်ဘူးလို့နင်2000လိုက်မလားမလိုက်ဘူးလားလို့ပြောရတယ်100လည်းမပေးနိုင်ဘူးလို့အကွာလည်းအဲ့လိုကိုထပ်ပြောရတာ100လည်းမပေးဘူးလို့2000လို့ပြောရတယ်အဲ့မဲ့ဒီ2000ချောင်ပြပြီးတော့လိုက်မလားမလိုက်ဘူးလားလို့မေးလိုက်တယ်အဲ့ဒါနဲ့ तू ကဟာတဲ့ तू နည်းနည်းဟိုရသလောက်ပေါ့နော်ရသလောက် तू ဟိုဖြစ်တာနေမှာပေါ့မရတော့အဲ့ तू ပိုင်နဲ့မဲဒီလား तू ကဟိုဖြစ်မရင်ဟိုပေါ့နော်မရတဲ့ပုံစံမျိုးကွာတဲ့ဒေါသထွက်သွားတယ်တကားတွေဆဲဖွင့်ပြီးတော့ပစ္စည်းတွေအကုန်ဘုံနဲ့ကောင်းကောင်းဆွဲချပစ်ခဲ့တယ်အဲ့လိုတွေတော့ညစ်တာမြန်မာတွေဆိုပြီးတော့လေ तू ကမြန်မာတွေကို तू ကမှန်တိုင်းပြောရင်လေဟိုကြောက်တတ်တယ်ဗမာတွေကလေဘလောက်ပဲဟိုဟာဖြစ်သူများနိုင်ငံမှာဆိုတော့ဘလောက်ပဲဟိုနော်ဟိုလိုဖြစ်သူအဲ့လိုလုံးတဲ့အကွက်တွေရှိရထင်တယ်အဲ့ကာသမားလေသူခဏအဲ့လိုလှုပ်ရှားနေကြနေမှာပုံစံကြည့်ရတာသူများနေလေ line ပေါ်မှာတင်းတယ်ဒါပေမဲ့ကိုကမကြုံရတော့ကိုလည်းလဲဟိုမှာဖြစ်တော့အော်ဒီလိုပဲပေါ့သူတို့ဟိုမှာဖြစ်တာပဲဆိုပြီးကိုကတော့အဲ့လိုပဲထင်လိုက်တာဒါပေမဲ့ကိုကြုံမှတော့ဒါပေမဲ့ကိုကလည်းပြောရင်တော့အဲ့လိုကိုယ့်ဘက်ကပစ္စည်းကစုံတယ်လေကိုယ့်ဘက်မှာလည်းမှန်းနေတာလေအဲ့ကြောင့်ကိုကလေတွေးလိုက်ပြီးသားရဲစခန်းရောက်သွားတယ်ငါကြောက်စရာမလိုဒီ translate နဲ့ချမှာငါမှားတာတခုမှမရှိဘူးလို့ငါကိုကတွေးပြီးသားဒါတော့ကိုမှားတာတခုမှမရှိတာကိုရဲစခန်းရောက်လည်းမကြောက်ဘူးလို့ဆိုပြီးကိုစိတ်ကိုတင်းလာနေတာပြန်ပြီးတင်းလိုက်တာပေါ့ဟိုမှာဘာသာစကားမပေါက်တယ်လို့ translate နဲ့ချမယ်လို့ပြောမယ်လို့ငါမှားတာမဟုတ်ဆိုပြီးတော့သူတို့ကြောက်နေတာကြောက်မရှိဘူးလို့တော့အဖြစ်ဘူးဆိုပြီးတော့ကိုကလည်းအဲ့လိုအဆုံးလုံးဒီတွေးပြီးတော့ဗောနော်ရအောင်ဖြည့်ရှင်းမယ်လို့ဆိုပြီးတော့ကိုကမမနဲ့ကိုယ့်ကိုမျက်နှာလေးသိရမလားဟိုကဖြစ်လိုက်တော့မှအဲ့ဒါလှုပ်ရှားလို့မရတဲ့မိန်းကလေးသူတို့ညှက်လို့ရတဲ့မြန်မာမဟုတ်မှန်းသူတို့ကတီးသွားတာအမလီတော့အဲ့ဒါကြောင့်ညီမလေးတုံတန်ကိုယ့်ဘက်ကပြည့်စုံနေရင်မကြောက်နဲ့သူတို့အဲ့လိုငွေညှစ်လဲမကြောက်နဲ့မပေးနဲ့ကိုယ့်ဘက်ကပြည့်စုံနေမှုပဲရေးကြီးတယ်ဟုတ်လားတခုမပြည့်စုံဘူးဆိုရင်တော့ထားလိုက်တော့သူတို့ပြည့်ညှစ်တာဆိုရင်တော့ကိုယ်ခံရမှာပေါ့နော်ပြည့်စုံနေတယ်ရှိနေတယ်ဆိုရင်တော့လုံးဝကိုမကြောက်နဲ့လုံးဝကိုမကြောက်နဲ့ညနာမမလေးပြမြန်မာတွေကိုသူကရအောင်လုပ်တာနော်တန်တဲ့လူတွေကိုမလုပ်ဘူးသူကမြန်မာတွေကိုသူကညသလောက်ညစ်တာညသလောက်ကိုလုပ်တာအဲ့ဒါထိုင်းနော်ဘောကအဲ့နဲ့ကိုကခုဘလို့ကငှားရတယ်ဆိုတော့ကိုယ်စီမှာ graka ရှိရလေအဲ့မှာ graka ကိုထောက်လိုက်တာထောက်လိုက်ပြီးတော့ graka ကိုငှားလိုက်တာအခု graka ပဲကားလေးချင်းချင်းလေးဒါပေမဲ့လေသဘောကောင်းတယ်အဲ့ဒါ1400ပဲကြားခဲ့တယ်လမ်းဖြတ်ကနဲ့ဗာနဲ့ဆိုရင်တော့1300ပဲပေါ်တာအကုန်ပစ္စည်းတွေအဆန့်အောင်တင်ပေးသွားတယ်ကဲစင်းကိုပြေးရောငှားခြင်း graka ဝယ်ငှားဘောကောက်တိတ်မငှားကြနဲ့မလွဲတာမှသာငှားလည်းမကြောက်ကြနဲ့တိလားမကြောက်နဲ့ကိုယ့်ကိုပဲခိုက်တိဒီနေကြအဲ့ဒါလာပြတာကျေးဇူးတင်ပါတယ်